อารมณ์ฉลองพิจารณาเงินเด็กชิ้นจมารู้เดียวเช่นสิ่งใดแต่ด่ายมาบีทุกทีมาบีบ่มาแต่ยาวปัสสิท้าพิสูจน์ดังใจอ่ะกางเกงบนนั้นชิ้นของมือตัวจันทร์ดูผ้าผ้าพิจารณาแต่มีเนื้อชาบสักกูต้องพิจารณาบ้างแต่ชิ้นของวันนี้เราพิจารณาอินเดียมาพิจารณาได้จานายาตัวเดียวเช่นสิ่งใดแต่ด่ามาเก็บนกกระเบนมีวิสิจารณ์เลยค่ะมาตีตีเลยเปลี่ยนภาษีรวมมือบ้างแต่มีด้วยแต่ด่ามาเจ้าเล่ห์บุญอ่ะด้วยพิเศษรวมมือบ้างก็รอเช่นนายลงสงกูสักแค่อันนั้นเลยยิ่งชูนามาในสุดดาวมาเลยพระอเมนจะมาดีกันในยูสังลาเลยนกกระเบนตัวยังเข้าสิงกูเท่าแม้ชิ้นอีเดมบู the value of righteousness ลุปีท้าวาเลยจะมารู้ยงจีดูเลยเนาะยงจีเลยเอียกะจะมารู้กู้เกิดเลยท้าวราพิยาฮะพยาธิการุเยพยาไปยินธิการุเยไปยินพี่เด้สักจากเวลาตะคู่ลงของตัวกับไปตาเลยพยาพี่เด้เนาะอะไรเป็นพยาธิคิงอ่ะตัวเยตาตมีพี่เด้จมารุเยตัวกูอาการทรงหัวเมียนเจนซีเลยพยาพี่เด้พยาธิคิงอ่ะจมารุเยนายโยกาเลยกูยิ่งสีไหนเลยพยาพี่เด้สีสีกูพี่สีเลยพยาพี่เด้สุราจมารุเยยงจีท่าละพี่เด้แต่แม่ยงจีตัวตัวอุ่นเนี่ยตัวอุ่ยแต่ดามาเราการจีมิงละแขนซ้ายปุ่งจีงอ่ะมาดูนี่เราดูยาเลยบ่เนาะจันทร์อะไรมาทีท่าเลยติโก้เนี่ยกูเลยมาสูงเช่นจันทร์ลาดีเนี่ยนี่พยาธิคิงกูชิดตัวดูรูปผู้ลงอ่ะพยาธิคิงเป็นสิ่งที่มุดตัวยาดูกูรู้มีสิ่งพิมพ์มีน้าพิมพ์มาจ้าสิ่งนั้นลงพิมพ์มาจันทร์สิ่งที่พยาเราจะมารู้ตัวกูเป็นสิ่งท่าละพี่เด็กแต่แม่บาลูจะมารู้ว่าท่าเรื่องกงลงกูพยาไหนอ่ะดีอะไรบาลูตัวอุ้งเนี่ยตัวอุ้ยอัตตาเกวียพยาเนี่ยอะไรอาจารย์อยากเรียนย้ายชื่อไหนมาเลยได้ไหมพยาก็คุณตลอดมาจะมากูสกัดเบลเลยเช่นนี้นี่มาเปลี่ยนบิลล์เปลี่ยนเช่นนั้นพี่เด็กมาเตะชอบต้องจะต้องมาสูงสิพยาตะคีอีนายเงินโดนนี่เพิ่มมาเช่นเดียร์โรกูเชื่ออุตส่าห์ชาจัลล์น้องมาทุกอย่างยากูใช้เวทีรวมเลยมีเนาะพยาตะคีงาตู้กูชาบุมยอลินเนี่ยพยาตะคีงาตู้ขอบุมยอลินเนี่ยไอ้ลูกพยาตะคีงูชาเร็คามานายเงินโดนเชื่ออุตส่าห์ชาเร็คามาพยาตะคีงาจะมาลูอัดเด็ดเนาะพยาเป็นเส้นปีท่าเร็อยาลีกูปีมาพี่เด็กแต่นี่อาพี่สูงไม่สูงสิพยาเทมายังเมาตัวเร็มาเว้พยาเอเนาะพยาปีไม่กางจีมิงลารีพี่อายนายโยกันยิงจริงเนี่ยยากอะพี่เด็กถ้าจะมูลุเนาะจะมาลุเนาะพี่อาจะเข่งกูยาอาลุยแทมาชาวุลุอัดอะพี่เด็กเอร่าก็ยังเงินดอกกูชีอุตส่าห์ชาวุก็ปฐมยี่จีเลยเช่นพี่เด็กนอกจากจะเช็คกันนะแม่เนี่ยเช็คกับพี่เลยสุดจะมาลุยงจีดูเลยเนี่ยเงี้ยมิสเอาพี่นี่เลยยาบ่เนาะเนี่ยเลยเราดีเลยลุพี่เด็กยากับพี่เลยสุดเพียวมากจีเนาะพี่อาจะเข่งกันยังเงินดอกเนี่ยดูยี่จีลุชาไข่เนี่ยยากับพี่เลยสุดเพียวมากจีพี่เด็กเท่าแม้แต่ไต่ตาพารู้เลยสูตรจะมาหน้าเลยนะเนาะเท่าแม้แต่ไต่ตาผมมาหูดีบีโร่พี่อาจจะเห็นกางจีเปลือยอะไรประมาณนั้นเลยกวยพี่อาจจะเห็นเลยเราเปลี่ยนเส้นหน้าไม่สูตรแต่นี่อาจจะเปลี่ยนเส้นหน้าไม่สูตรเลยจะมาเราเท่าแม้จะไม่ชิลุเปล่าไม่ได้เนาะเปล่าประมาณนั้นเรากางจีมิงลารีจะมาเราเล่นลุตัวบีเลยเท่าแม้จะไม่ชิลุสาดังอ่ะจะมาเราก็เปล่าที่มีสวยชาไหนเงี้ยเลยเนาะไอ้เราเปลี่ยนบีโร่เส้นจีอามาเห็นเลยแม้เนี่ยจะมาเราอ่ะเปลี่ยนตาเห็นแต่อาลิโอสวาเว้ยเส้นจีจะไม่ชิบ่าวจะมาเราปิ้วปูตั้งยาวตัวกางมูโร่อ่ะพยาธิคิงเฉยมานี่แต่วิเกตุเว้ยเห็นเลยถ้าส่วนพยาธิคิงอ่ะบาลูเพียงไม่ชิบ่าวชาคายน่าเลยเนาะกลาดีแข็งจีนี่นั่นเสียอันนี้นั่นเสร็จมาพยาเจอเลยไอ้ยาบ่เนาะจันทร์จะกับอะไรส่วนงาดีคริโตเนี่ยดูละว่ากันได้มาตีแขมีตัวต่อเลยแต่เช่นดีทุกตัวงาดีกูไรไม่ใช่คริโตดีงาไหนเช่นดอมุยกูขนาไหนเนี่ยคุณงาเช่นดอแต่ตีพี่อาจจะคิดอีตาโรกูยงจีเจอาเพียงดีตาโรดีงากูชีวิงาอภูกูกูส่งดอมุยพี่อาจจะคิดอีจีสุดโรกูงาไม่เป็นปีนี้เดียวกูมีผิวยิ้มเพียงไม่ยาดูยาวนานเลยคริโตดีเช่นนี้ตีแขมุยนอกจากมาสูงสิงกลาดีขันยี่ตงสัตย์มาสูงแต่แผ่นตงเพียงไม่ตัวดูดียงจีจีอาพีแต่เสียงอะไรมีแล้วอีเจนดีเจนเจนเนี่ยเชื่อกูจีไม่สูงสิงเนาะปีนี้เดียร์อาพีจะมาลุอจีอาพีเนาะปีนี้เดียร์สูงละจะมาลุจีไหนเนี่ยบอกเนาะจีจีอาพีเนาะเพียงไม่ไม่เพียงไม่ไหนวุจะมาลุยังสาดีปกติอะเนาะคริโตจะมาลุอตัวอตีแขนเนี่ยละว่ากันได้มาอตีแขนเนี่ยเข้ามาจะมาลุยังสาดีปกติกะเละดูอัตติแค่เละคริโตจะมาเรียกอัตตะเข็มพิเดสุราโยงจีเละคริโตอาพิจะมาเรียกเพียงมันไหนในสุราโกโยงจีจินพิอัตตะเสียมาพิเดอะแล้วจะมาเรียกลูกโลกาเรมันนี่เละขามันเนาะแต่เกเบโลกาอียาญิญูเละมาเตียเละอียาเรนเปียนี่เละแต่ข้าแต่ข้ามามาลุนเละมาลุนเอาอแมนมาลุนเละขามาลุนอันยาเละขามาอแมนเราว่าพิลาเด็ดเนาะอุมาสุลุชิมาเตียต้องมีทงกูพิวเละมาเตียต้องมีทงกูลูไดอ๋อปูมาเนี่ยบลูบอกว่าไงอุยอปันนั่งไงดีมาสูงมาเตรียมต้องมีทงผิวเลย living together สุดละตู้ตัวก็โยนไปไอ้รถไอ้น้ำมาชีเอลุงเอไต้หวันอ่ะ living together ไม่ชีเอลูสูงดังมาตู้ว่าลูทุลูเซนลูตะเกียบตัวพี่เองพี่นี่เด็ดอ่ะสุดละท้าพายเยอะจริงอะไรสุดละมาละมีอารมณ์เนี่ยข้ามาไอ้รักอ่ะมันเกียบตัวพี่ตัวละพี่เด็ด
ดังนั้นจะมาลุยงจีดูเรื่องพยากรณ์ภาพยนตร์เลยสิโรยมาแค่จีสันนิดๆมาเนาะแต่โน้ตีล็อกีปงแต่แดงกูมาสองจานนี่ก้าวเมียโตเอียนิดตะเพื่อโตเอียส่งเลนโตเอียดีหูโตพยากรณ์ที่อัลลูโรชีโตเอียดีเบียพี่ตีกูเต็นนายมีจังสิ่งนั้นลงกูเต็มเป็นสิวิปงแต่แดงจะวันจันทร์จันทร์ดูยาวจ้าเลยจะมาลุยเรียนเนาะล็อกีปงปงกูสองบุพยากรณ์ที่อัลลูโรมีชีวิตุเมียมูข่ายตาลูกูไล่ตาเสียมลูเนาะสิ่งนั้นลงกูเป็นสิบีโรก้าวเมียเตเอียพยาธิคือรู้ชีวิตอยากะพลูพิจารณาสูเรปอหาวมุดีพิโรจมารู้กะปงแต่แดนจังเลยบุพเดพยาธิคืองาตู้เย่สิ่งนั้นลงหัวจมารู้เนี่ยตู้ซีเจน่ะจมารู้สิ่งนั้นลงหัวตู้เนี่ยตู้ซีเจน่ะพิเดเนาะถ้าสูยมีสิ่งอะไรเนาะเพียงมาเชียร์เราเข้าบาบีพยาธิคือรู้รู้ชีวิตอยากพิเดเพียงมาเด็ดไต่ดับเพียงมาไหนเนี่ยปอมามุดีพยาธิคืออะไรก้าวชีปูพิโรเปรูยาเลยก้าวชีเปรูยาเลยแต่ดับพิเดละถ้าไม่มีสิ่งอะไรเบฮารีก้าวพิโรเบยารีมาก้าวนั่นเลยเบยารีเข้ามาพิโรเบยารีมาเข้ามาด่าเลยเนาะบาลูเลยสูโรโลกาจีกันยิ่งยุ่งเลยสิเลยโลกาจีกันมาเตียร์เลยยารีเนี่ยปีนี่ละพิเดอ่าโรชิโยฮันอ่ะแค่จีสักชาแค่เงี้ยคนเนี่ยเช่นมาสูรุษีงาแมนสูดีการ์เลยงาตัวเลี้ยงตีนหัวจูชิเลยมีเจ้ามูกางามาตัวเลี้ยงอุปเสสเสียดีตีนหัวสีดูมาละงาตัวเลี้ยงทูดูกูตีนหัวสีดูงาสีลุ่มีอุปเสสเสียดียาวลายเลี้ยงดูเสียอ่ะพี่กูละก้าวพี่กินจิงกูละก้าวพี่สีจิงกูละก้าวโลกีดารูอ่ะทิ้งชาสวาพบยาเลยมีเนาะแต่ฉันเอาวิญญาณเพียอาพี่แม่จะมารู้กับเบย์เอียกับดูเสียอ่ะพี่ตีเลยเบย์เอียกับพี่กินสินเลยสูราวตีมาพี่เดียอุ้มมาเยอะมากสุดเนาะแต่มาลุลุลุเด็กอะค่ะมาบีน่ากูอยากกอลิกาเนี่ยเนี่ยลุเทมาช่างคูบินนี่เด็ดเด็ดฟงลีตงบีโรตูยีดาคูบินนี่เด็ดเด็ดไอ้เราจีบอยู่จะมาลุอะลุมิวไล่ลงมาละเนาะถ้าก้าอะลุมิวจะมาลุมาเก้าเนี่ยถ้าก้ามาเก้าเนี่ยยาพิเดอะลุมิวสุยเนี่ยจะมาลุกูพี่แต่ฉันต้องวิ่งหนีพี่เนี่ยเนี่ยปลอมลงเด็ดที่บีเนาะพี่อาก้าบลูเนี่ยเนี่ยลุชีเลยสุดลุยมุกสองตะแก่ตัวหัวไปพี่อาเนี่ยมุกสองตะแก่ตัวจะมาลุกะลุลุว่ามาพิเดสุดแต่ฉันต้องวิ่งหนีพี่อาก้าเช่นเนี่ยเช่นจะมาลุกูที่บีละพิเดโทษดูไปเนาะจะพี่อุปมาอันนี้เนี่ยจริงไหมสุรุษีเลยลุงไงอาลงว่ากลับกูตัวนี้ละเว้ยฮัลโหลเราขับมาเก้าเนี่ยยาเรียวจริงนี่ละเว้ยถ้าสุยไอ้ที่ยาเรียวไล่จริงสังขัยนามบุญเนาะแต่แม่กูว่าไม่ยาวมาเลยเนี่ยยาวตัวให้เนาะไอ้เนี่ยมากูแต่ฉันเอาวิญญาณพิยากะมาเปลี่ยวบุไอ้ที่ไอ้ชิมากูก็ตีเลยเนาะแต่ฉันเอาวิญญาณพิยากะอันนี้เนี่ยก้าวเนี่ยปะกูตุ้ยสองเนี่ยมาก้าวเนี่ยปะกูอภิสูรเลยเหาหน้าเลยสิอะไรจังมูแต่ฉันเอาวิญญาณพิยาไอ้ลูกกูแต่ที่ปีเนี่ยอาคามาพอปีเนี่ยอาคามากูก็ตูพอปีเนี่ยอายากูไล่บีลูกผู้ตูตามยี่เด็กอายากูกูว่ามันลูกไล่ผู้ก็ไอ้ล่ะก็กูเหยื่อส่งเพื่อเช็ดเพื่อกูยื้อเฉยเลยเข้ามาเช่นเดียพี่เด็กไอ้ที่อายาอาพิมพ์พี่อาตะเคียงอ่ะตาอยู่ชี้เมียวลุยามาพี่เด็กตาอยู่กางจีบีลุยามาอายาพี่เด็กทีนี้มาจะมาเนี่ยเงี้ยเบี้ยวเช่นอะไรกันเนาะแต่ฉันเอาวิญญาณพี่อาก็นี่มาเบี้ยวทายเนาะดูสิอ่ะพี่กูละก้าวพี่เก่งจีกูละก้าวตูก็พอบยาเลยลูกเบี้ยวเลยข้ามาเนาะแต่ฉันเอาวิญญาณพี่อาพอบยาเลยพอพี่อะไรอะค่ะมาเนาะ never condemn เนาะตูก็ไปร้องมากู guilty พี่อ๋องกู punishment พี่อ๋องซวยไม่ใช่หูซาดังอ่ะลุกๆฉี่เนาะตูก็ไปรู้เปล่าเลยนี่อ่ะผิดตาผิดเนี่ยไม่ก้าวในหลูผิดนี่อ่ะมีเนี่ยยิบแปดเนี่ยหลูผิดนี่เปล่าที่ยกมานี่ฮะเนี่ยเนี่ยตีไอ้หลูตูก็ซวยฉามาだใบแม้แต่ชินโนวินญโนพี่อ๋องก็တော့ตูก็นุ่ญเนี่ยตะโบชี้แหละだจังหมดตูก็อภิกูพอพี่อ่ะだใบแม้อภิตินาไม่ถูกปูปะเนาะดิอย่าเอาหน้าเลยสิเนาะยอมมา shit ติกูเปลี่ยนพี่รอเนเงะลีลาสิเช่นเนี่ยไอ้တော့เนาะจม้าข้างหน้าก็ပြောซะหลูเผ่ามัดชินสิเลยสูรุษีဖြောင်းမချင်းဖြောင်းမနိုင်เนี่ยဖြောင်းမနိုင်เนี่ยအတိုင်းတာပေါ်မှာမူတည်ပြီးဘုရားသခင်ကတာ၍တာ၍ကောင်းချီးပေးလို့ရတာဖြစ်တယ်နောက်တစ်ချက်ကကျတော့ဘာမီးကိုမေးเสียရှိတယ်ဘာလို့ဘုရားသခင်ကဖြောင်းမချင်းကိုအဲ့လောက်ထိအလေးထားရတာလဲနိုင်ငံတော်တည်မဟုတ်ဘဲနဲ့ဘာလို့ဘုရားသခင်ကဖြောင်းမချင်းကိုအဲ့လောက်ကြီးထိရှာခိုင်းရတာလဲပေါ့နော်ကျမအကြောင်းအရာအများကြီးရှိနိုင်ပါတယ်ဒါပေမဲ့ကျမနားလေတလောက်ဘုရားကျမကိုတုံတင်တလောက်ဆိုလို့ရှိရင်ဖျားသခင်ကကျမတို့ကိုးကွယ်တဲ့ဖျားသခင်ကတန်ရှင်းတန်ရှင်းတန်ရှင်းတော်မူသောဖျားဖြစ်တယ်။ကဘာဦးကျန်းထဲမှာဆိုရင်ဖျားသခင်ကသူ့ရဲ့ပုံတံတန်နဲ့အညီလူကိုဖန်ဆင်းတော်မူတယ်တဲ့။အဲ့လိုပြောတဲ့အခါမှာပုံတံတန်ဆိုတဲ့အခါမှာအပြင်းပန်းပုံတံတန်နေမှာပဲနဲ့စိတ်နှလုံးကလည်းဖျားသခင်ကသူကကျမတို့ကိုသူ့ရဲ့စိတ်နှလုံးနဲ့တူစီချင်တာဖြစ်တယ်။ဒါမှသူနဲ့ဆက်ဆံလို့ရမှာဖြစ်တယ်။သူ့စီမှာတန်ဆင်လို့နဲ့ကောင်းကြီးမင်္ဂလာတွေကကျမတို့ကိုပေးလို့ရမှာဖြစ်တယ်။မာတဲအခန်းကြီးခောက်အခန်းကြီးခွန်အခန်းငယ်6မှာဆိုရင်ဖြူစင်သောအရာကိုခွေးတို့အာမပေးကြနိုင်နဲ့ပလဲယတနာတို့ကိုဝတ်တို့ရှေ့မှာမချထားကြနိုင်ဒိုးပြူလင်ထိုးအရာတို့ကိုကြော်နှင်း၍တင်းတို့ကိုကိုက်ဖြတ်ကြလိမ့်မည်ဒါကဘုရားကကျမတို့ကိုပြောပြထားတဲ့အရာနော်ဖြူစင်တဲ့အရာတွေခွေးတို့ကိုမပေးဘူးဒါကကျမတို့မလုပ်ရမယ့်အရာဒါပေမဲ့ဒီတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်ကျမတို့မဖြူစင်တဲ့အခါမှာကျမတို့မဖြောင့်မတ်မနိုင်တဲ့အခါမှာလေတန်မိုးရှိတဲ့ကောင်းချီးမင်္ဂလာတွေကိုကျမတို့လက်ထဲကိုဘုရားကပေးလို့မရဘူး။အဲ့ဒါဆိုရင်ကျမတို့ရဲ့တက်တိုင်ရဲ့ပို့ပြီးပျက်စီးသွားလို့သွားဖို့ပဲဖြစ်နေ။ဒါကြောင့်မို့ဘုရားကကောင်းချီးမပေးနိုင်တာ
เนาะสบี้บูอะฮาวเนี่ยมาสบี้บูอะติกูแท้ไปโลไม่อยากอูสบี้บูยี่อ่ะเป็ดซี้ตัวมาဖြစ်တယ်ဒါကြောင့်ကျမတို့ရဲ့အတ္တတာကိုပြုတ်ပြင်မှုလို့ရယ်ဘုရားသခင်အလိုတော်ရှိတဲ့အတ္တတာဘုရားသခင်ကောင်းကြီးပေးလို့ရတဲ့အတ္တတာဖြစ်ဖို့ဟာကအရန်အရေးကြီးတာဖြစ်တယ်ဖြောက်မှတ်ဖို့ရအတွက်ကအရန်အရေးကြီးတာဖြစ်တယ်เนาะအဲ့လိုပဲကျမ်းစာထဲမှာဖြောက်မှတ်တဲ့သူဆိုပြီးတော့တမုတ်ချင်းခံထားရတဲ့လူတချို့ရှိပါတယ်လူအာတချို့ရှိတယ်ဒါပေမဲ့အဲ့ထဲမှာကျမနှစ်ယောက်ကိုဒီမှာတယောက်ရဲ့အတ္တတာနဲ့ကျမဒီမှာလေ့လာပြီးတော့အဆုံးသတ်ရအောင်เนาะပထမတစ်ယောက်ကတော့နော်အေးဖြစ်တယ်။နော်အေးကတဲ့ဖြောက်မှတ်တော်သူဖြစ်တယ်တဲ့။ကျမ်းစာမှာသူ့ကိုဘလို့ဖော်ပြထားလဲဆိုတော့เนาะကဘာဦးကျမ်းအခန်းကြီး6အခန်းငယ်8နဲ့9မှာဆိုနော်အေးမူကသာဝရဘုရားနှင့်စိတ်သာဝရဘုရားစိတ်တော်နှင့်တွေ့တော်သူဖြစ်တည်းတဲ့။နော်အေးအတုပတိဟူမူကနော်အေးသည်ဖြောက်မှတ်တော်သူမိမိအမျိုး၌စုံလင်တော်သူဖြစ်၏။ဘုရားသခင်နဲ့အတူသွားလာ၏တဲ့။ဘုရားသခင်နဲ့အတူသွားလာတဲ့အခါမှာနော်အေးကဖြောက်မှတ်တယ်ပြီးတော့စုံလင်တဲ့အတ္တတာဖြစ်တယ်လို့ဘုရားသခင်ကပြောတယ်เนาะကဘာကြီးတစ်ခုလုံးကအဲ့ဒီအချိန်မှာเนาะကဘာဦးကျန်းထဲမှာဆိုလို့ရှိရင်ပြန်လေ့လာမယ်ဆိုလို့ရှိရင်ရေးထားတာကကဘာကြီးတစ်ခုလုံးကပုတ်ဆက်လျက်ရှိတယ်လူအပေါင်းတို့ကဖောက်ပြန်ကြတယ်ဘုရားသခင်ကဒါကြောင့်မို့ကဘာမြေကြီးကိုဖန်ဆင်းခဲ့တာလူကိုဖန်ဆင်းခဲ့တာတောင်မှနောင်တရတယ်တဲ့ဒါပေမဲ့ဘုရားသခင်ကပြောလဲဆိုတော့နော်အေးတယောက်ပဲဘုရားနဲ့သွားလာတယ်ဘုရားနဲ့သွားလာတယ်ဖျားတက်တဲ့အတ္တတာဖြစ်တယ်ဖြောက်မှတ်တော်သူဖြစ်တယ်လို့ပြောတယ်ဒီမှာတော့နော်အေးတယောက်ကဖြောက်မှတ်တဲ့အခါမှာကဘာကြီးတစ်ခုလုံးကိုဖျားကမဖျက်ဆီးတော့ဘူးเนาะကျန်တဲ့လူတွေကိုပဲဖျက်ဆီးတယ်ဒီနော်အေးနဲ့သူ့ရဲ့မိသားစုဝင်နေကျန်တဲ့တရိတ်ဆန်နေအားလုံးကိုတင်းမောထဲမှာစူစည်းစီပြီးတော့ခါကြတော့မှသူတို့မိသားစုအားဖြင့်ကဘာကြီးကိုဆက်လက်ပြီးတော့လဲပတ်စီတာဖြစ်တယ်အဲ့တော့နော်အေးဘက်ကနေပြန်ကြည့်မယ်ဆိုလို့ရှိရင်နော်အေးကပဲကျန်ကဘာကြီးတစ်ခုလုံးကဖြောက်မှတ်ခြင်းမရှိတော့ညညူးလျက်ရှိတယ်ဖောက်ပြန်နေကြတယ်ဒါပေမဲ့နော်အေးကတော့နော်ဖျားဘက်မှာပဲယက်တီတာဖြစ်တယ်လူတွေဖောက်ပြန်နေတာသူ့အိမ်နီးနားချင်းတွေမဟုတ်ကဘာကြီးတစ်ခုလုံးကဖောက်ပြန်နေတာဒါပေမဲ့လို့သူကဖျားဘက်မှာယက်တီတယ်အဲ့ဒီအခါမှာဗာလဲသူတည်းမဟုတ်ဘူးသူ့ရဲ့မိသားစုတစ်ခုလုံးနဲ့ကဘာကြီးတစ်ခုလုံးကပါလွတ်မြောက်ခြင်းအခွင့်ကိုရတာကယ်တင်ခြင်းအခွင့်ကိုရတာဖြစ်တယ်ဒါအပြင်ကဘာကြီးကိုစိုးစံခွင့်ကိုသူ့ဖျားကပေးလိုက်တာဖြစ်တယ်အဲ့တော့ဒါကဖျောက်မှတ်ခြင်းရဲ့အကျိုးဖြစ်တယ်နောက်တစ်ခုကကြတော့နောက်တစ်ယောက်အကြောင်းကိုပြောရမယ်ဆိုလို့ရှိရင်ကျယောသတ်ယောသတ်ရဲ့အတ္တတာကိုအချင်းချုပ်ပြီးပြောရမယ်ဆိုလို့ရှိရင်တဲ့ယောသတ်ဆိုတာကသူကယာကုပ်ရဲ့သားဖြစ်တယ်။သူကဖခင်ရဲ့မျက်နှာသာရတဲ့သားဖြစ်တယ်။သူကအိမ်မက်အယူပါယုံတွေကိုမြင်အိမ်မက်ယူပါယုံတွေမြင်လေးရှိတယ်။ပြီးတော့သူကအနတ်အဓိပ္ပာယ်တွေကိုဖော်ဆောင်နိုင်တဲ့သားဖြစ်တယ်။ဒါကြောင့်မလို့သူ့ရဲ့အဖကသူ့ကိုအယမ်းချစ်တယ်အဲ့ဒီအတွက်ကြောင့်မလို့သူ့ရဲ့အကိုတွေကသူ့ကိုမနာလိုပြီးတော့ခါကြတော့နော်ဘာလို့လိုက်လဲဆိုတော့အေကုတုပြီးဖာရောဘုရင်အမတ်ဖြစ်တဲ့ပေါတိဖာအိမ်မှာသူ့ကိုရောင်းစားလိုက်တယ်။ဘုရားသခင်ကနော်အဲ့လိုရောင်းစားခံရပြီမဲ့ဘုရားသခင်ကယောသဘတ်မှာအမြဲတမ်းရှိတယ်။သူဘာလို့လို့အောင်မြင်တဲ့အခွင့်အကြံထားမြောက်တဲ့အခွင့်ကိုအမြဲတမ်းပေးတာဖြစ်တယ်နော်။အဲ့တော့နားလည်ရတာကနော်ကျမတို့အောင်မြင်နေတဲ့အချိန်ကျမတို့အကြံတွေထားမြောက်နေတယ်ဆိုလို့ရှိရင်ကိုဟာကိုအထေမကြီးပါနဲ့ကိုဟာကိုမာနထောင်လာဖို့မဟုတ်ဘဲနဲ့ကိုရောကကျမတို့ဘက်မှာရှိလို့ဘုရားသခင်ကကျမတို့ဘက်မှာရှိလို့ဘုရားသခင်ကကျမတို့ပေါ်မှာမျက်နှာသာရှိလို့ကျမတို့အောင်မြင်နေတာဖြစ်တယ်ဆိုတော့ဒီမှာနားလည်စေချင်တယ်เนาะအဲ့လိုနဲ့သူကပေါတိဖာအိမ်မှာကျုံအဖြစ်ရောင်းစားခံလိုက်ရတယ်ဒါပေမဲ့သူ့ဘက်မှာဖျားရှိတဲ့အခါမှာသူကနောက်ဆုံးမှာအိမ်အုပ်အရာကိုခံထားပြီးတော့ဥစ္စာရှိသမျှအဲ့အိမ်မှာရှိသမျှဥစ္စာအရာတို့ကိုအပ်ထားတယ်တဲ့ပေါတိဖာကသူ့ရဲ့လက်ထဲမှာအပ်ထားတယ်เนาะလာပြီเนาะဒီအချိန်မှာသူ့ရဲ့ရောတက်ရဲ့အပေါ်မှာဖျားသခင်ရဲ့ favor ရှိတယ်ဖျားသခင်ရဲ့ချီးမြှောက်ခြင်းရတဲ့အခါမှာဗာလဲเนาะဆွဲခြားတတ်တဲ့အရာစုံစမ်းနှောက်ယှက်ခြင်းဝင်လာတယ်ဗာလဲဆိုတော့ကဘာဦးချက်အခန်းကြီး39ခွန်မှာဆိုလို့ရှိရင်ထို့နောက်မှာတဲ့ Potiphar ရဲ့မယားเนาะသခင်ဤမယားသည်တဲ့ရောတက်ကိုတတ်တော်စိတ်ရှိ၍ငါနှင့်အတူအိပ်ပါဟုဆို၏တဲ့ရောတက်ကလည်းကျွန်တော်တခင်သည်အိမ်တော်၌ရှိသမျှတော့ဥစ္စာတို့ကိုကျွန်တော်လက်သို့အပ်ပါပြီကျွန်တော်၌အဘယ်ဥစ္စာရှိမည်ကိုမျှမတိမှတ်ပါတဲ့ဤအိမ်တွေလဲကျွန်တော်ထက်တာ၍ကြီးတော်သူမရှိပါကိုမယားဖြစ်သောတခင်မမတပါအဘယ်ရာကိုမျှကျွန်တော်အာမမြစ်တာပါတို့ဖြစ်လျင်အပြစ်ကြီးသောဤအမှုကိုကျွန်တော်ပြု၍ဘုရားသခင်ကိုအဘယ်သို့ပြမနိုင်သည်ဟုတခင်ဤမယားကိုညင်း၍ဆို၏တဲ့သူကစုံစမ်းနောက်ရှက်ခြင်းကိုညင်းလွတ်တယ်နော်ဒါပေမဲ့ဘာလို့လဲဆိုတော့သူကြောက်တာကသူ့ရဲ့တထေးကိုမဟုတ်ဘူးနော်နီးရတာတခင်boss ရဲ့မိန်းမကိုကြောက်တာမဟုတ်ဘူး boss ကိုကြောက်တာမဟုတ်ဘူး तू ဘာကိုကြောက်တာဖရာသခင်ကို तू ကြောက်တာဖရာသခင်ကိုပြစ်မှားမိအရာကို तू ကကြောက်တာဖရာသခင်ကိုပြစ်မှားမိတဲ့အပြစ်ကအရန်ကြီးတယ်ဆိုတော့ तू နားလေဒါကြောင့်မို့လို့ तू ကစုံစမ်းနောက်ရှက်ခြင်းကိုညှင်းဆန်တာဖြစ်တယ်ဖြောက်မှတ်ခြင်းကိုရွေးယူတာဖြစ်တယ်ဖရာသခင်ဘက်မှာယက်တီတာဖြစ်တယ်နော်ပြောလို့ရတယ်ဒီမကောင်းတဲ့အရာကိုငါစတာမဟုတ်ငါ offer ပေးတာမဟုတ်ဘူးပြီးတော့နောက်တစ်ခုပြောလို့ရသေးတယ်ဒါ boss ပဲ boss ရဲ့မိန်းမဆိုတာ boss ပဲအဲ့တော့ तू စိတ်ကြည်နဲ့အောင်လို့ငါသူ့ကိုမကောင်းဘူးဆိုတာနားလည်ပေးပဲငါသူ့ရဲ့ဟာကိုလိုက်လို့ပေးလို့ရတာပဲကိုယ့်ဘက်ကနေပြီးတော့ excuse လုပ်စရာတွေအများကြီးရှိတယ်ဒါပေမဲ့ तू ကဘာလဲရောတက်ကဘာလဲဖြောက်မှတ်ခြင်းကိုပဲရွေးယူတယ်တဲ့နော်
เที่ยวแม่เชียงหูยืดอยู่เลยเนาะยืดอยู่เลยสุดเลยสักการลงเงี้ยได้แบบนี้ใช่ยืดอยู่เลยสุดก็เลยกูว่าเลื่อยๆกูยาละมั้งกูแค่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 ส่งเพียร์ละเพียร์เลยเนาะส่งเพียร์จะจี้อะยังนี่เลื่อยๆเลื่อยมันเหนียวเนาะตู้อัดตัวเลยยาวจ้าจะบอกว่าเพียร์เดออาเลยว่าไม่มาเดียวกันตู้สวยสาวเนี่ยข้ามาตู้ป่าตัวไหนมาเลยเนาะลูรีเล่ไม่ใช่ป่าวถ้าก็เลยตู้ตะที่เย่เสกอลูกูจีน่าสีมาไอ้ยาเพียร์เดอตู้อัดตัวเลยตายวิเนาะชิมเอาชิมเอาย่าอย่าเอามาเอมาอะหลูပြောလို့ရတယ်ဒါပေမဲ့သူ့ရဲ့စန္ဒားတွေအကုန်လုံးကိုချိုးနေပြီးတော့သူကပါလဲဖြောင်းမတ်တဲ့ဘက်ဘုရားသခင်ဘက်မှာသူကဆုံးဖြတ်ချက်ချပြီးတော့ရွေးယူတာဖြစ်တယ်အဲ့ဒီအတွက်เนาะအဖိုးအခလေးပေးရတဲ့အခါရှိနိုင်ပါတယ်ဒါလဲဆိုတော့ခါကြတော့ဒီသူ့ရဲ့သခင်ရဲ့မယားကသူ့အလိုကိုမလိုက်တဲ့အတွက်ကြောက်ချခံရပြီးသူကထောင်ကြတယ်ဖြောင်းမတ်ပါမယ်ဆိုမှဖြောင်းမတ်ချင်းကိုရွေးယူတဲ့အခါမှာသူကထောင်ကြသွားတာဖြစ်တယ်ဒါပေမဲ့ဖြောင်းမတ်တော်သူရဲ့အဆုံးကအမြဲကောင်းစားတဲ့အသက်တာဖြစ်တယ်เนาะဖခင်ကအားတဲ့သူ့ကိုเนาะထောင်သူ့ကိုထောင်ချလိုက်တယ်ထောင်ချလိုက်တဲ့အခါမှာလည်းဖခင်ကသူ့ဘက်မှာပဲအမြဲတမ်းမျက်နှာသာပေးရဲအဲ့ဒါကြောင့်မို့ထောင်မှုရဲ့မျက်နှာသာကို तू ကရရတယ်ဘာလို့ပါလဲဆိုတော့ထောင်ကြပြီမဲ့ तू ကအချုပ်ကြတဲ့အမတ်တွေကို तू ကပြူစား sorry ပြူစုရတဲ့ပြူစုရတဲ့ तू ဖြစ်လာတယ်တဲ့เนาะအဲ့တော့ခနောက်ကဖာရောဘုရင်ရဲ့အမတ်တွေထောင်ကြတယ်ဆိုလို့ရှိရင် तू ကအဲ့ဒီထောင်သားတွေအမတ်ထောင်သားအမတ်တွေကို तू ကပြုစုရတာဖြစ်တယ်ကျမတို့ခနောက်ကပြောသလိုเนาะဖြောင်းမတ်ချင်းကိုရွေးယူလိုက်ခါမှ तू ကထောင်ကြသွားတာဖြစ်တယ်အမေ့ပါနဲ့လို့ तू ကကောင်းတဲ့အရာကိုဆက်ပြီးလုပ်ပြီးတော့ပြောတဲ့အခါကျမှသူ့ကိုမေ့တယ်နှစ်နှစ်တောင်မှကြာတယ်เนาะဂလာတိ6 9ထဲမှာဘာပါလဲဆိုတော့ငါတို့ဒီရဲ့အားမလျှော့စိတ်မပြတ်ဖဲကောင်းသောအကျင့်ကိုကျင့်ကြကုန်အံ့ထို့သို့တည်ကြည်ပြီးကြင့်လျင်အချိန်တန်သောကာလနဲ့အတီးအနှံကိုရေးရကြလိမ့်မည်ကျမတို့ကเนาะဒီရောသက်အတ္တတာကိုကြည့်မယ်ဆိုလို့ရှိရင်အော်ငါရဲ့အတ္တတာကြီးကကြည့်ဂျုံဖြစ်ရောင်းစားခံလိုက်ရထောင်ချလိုက်ဖြောင်းမချင်းကိုရွေးယူมาထောင်ချလိုက်ထောင်ထဲမှာငါသူ့ကိုကောင်းကောင်းမွန်မွန်ပြုစေရဲ့ဒါနဲ့တခါအမေခံရပြန်တယ်အဲ့လိုမရှိဘဲနဲ့ तू ကတော့ तू လှုပ်เสียရှိတဲ့အရာကိုဆက်လက်ပြီးတော့အကောင်းဆုံးလုပ်နေတာဖြစ်တယ်အားမလျှော့ဘဲနဲ့စိတ်မပြတ်ဘဲနဲ့ကောင်းသောအကျင့်တွေကို तू ကဆက်ကျင့်တဲ့အခါမှာเนาะတည်ကြည်တဲ့အခါမှာအချိန်တန်တဲ့အခါမှာသူ့ရဲ့ရိတ်သိမ်းခြင်းအတီးအနှံကိုရိတ်ရတဲ့အခွင့်ကိုပေးတယ်အဲ့ဒီအခါမှာနော်ဖာရောဘုရင်ကသူ့ရဲ့အိမ်မက်ကိုယောသက်ကိုပြောပြတယ်အဲ့တော့သူကဗာပြန်ပြောလဲဆိုတော့ယောသက်ကနော်ကဘာဦးကျန်းအခန်းကြီး41အငယ်16မှာယောသက်ကလည်းကျွန်တော်ဒီအလိုအလျောက်မတက်နိုင်ပါဘုရားသခင်ဒီမင်္ဂလာအဖြေစကားကိုဖာရောဘုရင်အားပေးတော်မူစေတော်ဟုရှောက်လေ၏တဲ့သူကနားလဲတယ်နော်ဒီအိမ်မက်အနတ္တိပဲတွေကိုဖော်ပြနေတယ်ဆိုတာလေသူ့ရဲ့အရေးချင်းချောက်မဟုတ်ဘဲနဲ့ဘုရားရဲ့ကျေးဇူးတော်ကြောင့်သာယောသက်နားလဲနေတယ်ဆိုတဲ့အရာကိုသူကကောင်းကောင်းကြီးသဘောပေါက်တယ်အဲ့ဒီအခါမှာ तू อ่ะအိမ်မက်အနတ်ကိုဖော်ပြလိုက်တယ်ဘယ်လိုလဲဆိုတော့အကုရုပြည်မှာဝါပြောဝါပြောတဲ့ခုနှစ်နှစ်ရှိမယ်အစာခေါင်းပါတယ်ခုနှစ်နှစ်ရှိမယ်အဲ့တော့ဝါပြောတဲ့နှစ်မှာငါးဖို့တဖို့ကိုငါးဖို့တဖို့တော့အစာတွေကို तू อ่ะတူလောင်မယ်အစာခေါင်းပါတဲ့နှစ်တွေရောက်လို့ရှိရင်တူလောင်ထားတဲ့အစာစာတွေကိုပြန်ပြီးတော့စားသုံးမှာဖြစ်တယ်နော်ဒီမှာ bonus အနေနဲ့ပြောရမယ်ဆိုလို့ရှိရင်ကျမတို့ဘယ်လိုမျိုးကျမတို့ရဲ့ဝင်ငွေတွေကိုစုဆောင်းရမလဲဆိုလို့ရှိရင်စန်းစာလာတဲ့အတိုင်းဆိုလို့ရှိရင်ငါးဖို့တဖို့နော်ရောသက်ရဲ့နီးရငါးဖို့တဖို့ဖြစ်တယ်ငါဘူးတဖို့ဆိုတာ 20% ဘုရားသမျှဝင်ငွေရဲ့ 20% ကိုကျမတို့စုဆောင်းတင်နေပေါ့နော်အ ਨੇ ဆုံးစုဆောင်းတင်နေအဲ့ဒီအခါမှာကျမတို့တခုခုအခက်ခဲကြုံတဲ့အခါမှာဘယ်တော့မှကျမတို့ကပြက်လက်သွားတဲ့အသက်တာမဖြစ်ဘူးအကျွေးတင်တဲ့အသက်တာမဖြစ်ဘူးဒါက bonus point နော်အဲ့တော့ပြန်သွားမယ်ဆိုလို့ရှိရင်နော်ယောသက်က तू ကအဲ့လိုပြောလိုက်တယ်ဒါဘုရားကသူ့ကိုဉာဏ်ပညာပေးတာဖြစ်တယ်အဲ့တော့ကဘာဦးချက်41နော်38 43မှာဆက်ဖတ်မယ်ဆိုလို့ရှိရင်နော်ဖာရောမင်းကလည်းအဲ့လိုမျိုးသူ့ကိုယောသက်ကပြောပြလိုက်တဲ့အခါမှာအိမ်မက်ရဲ့အနတ်အိဗယ်ကိုပြောပြရုံနဲ့မကပဲနဲ့အကြံမှာတခါလေးပေးလိုက်တယ်ငါးဖို့တဖို့စုပါနောက်ခုနှစ်နှစ်မှာအစာခေါင်းပါတဲ့အခါမှာအဲ့အစာစာတွေကိုပြန်ပြီးတော့စားသုံးလို့ရမယ်ဆိုတာပြောလိုက်တဲ့အခါမှာဖာရောမင်းကတဲ့ဗာပြန်ပြောလဲဆိုတော့ယောသက်ဒီတဲ့ဘုရားသခင်ဤဝိညာဉ်တော်ကိုရ၍ဉာဏ်ပညာနှင့်ပြည့်စုံတော်သူဖြစ်တယ်။ဒါကြောင့်မို့လို့တဲ့သူကနန်းတော်အုပ်ယာဒူးကိုပေးမယ်။အကုဒုပြည်တပြည်လုံးကိုအုပ်ဆိုးစေဆိုပြီးတော့ယောသက်ကိုအကုဒုပြည်ကိုသူ့ရဲ့လက်ထက်ကိုအပ်လိုက်တာဖြစ်တယ်နော်။အိမ်မက်အတိုင်းပဲအစာခေါင်းပါတဲ့အချိန်ကြီးကြုံရတဲ့အခါမှာယောသက်ကတာ၍ကောင်းစားတဲ့အသက်တာဖြစ်လာတယ်။ဘာလို့လဲ?ကျန်တဲ့ပြည်ကြီးအကုန်လုံးအစာခေါင်းပါတဲ့အခါမှာသူ့စီမှာလာပြီးတော့ဝေတယ်။သူကဘုရားသခင်ဉာဏ်ပေးတဲ့ဉာဏ်ပညာအားဖြင့်အစာတွေကိုစုဆောင်းထားတာဖြစ်တယ်။ဒါကြောင့်မို့သူကပြန်ပြီးတော့ရောင်းလို့ရတယ်။သူ့ရဲ့အသက်တာကသူများတွေခေါင်းပါနေတဲ့အခါသူများတွေကတ်ဆိုင်နေတဲ့အခါမှာ तू ကကောင်းစားတဲ့အသက်တာဖြစ်တယ်။အာမင်။အဲ့ဒီအချိန်မှာနော်အဲ့လိုပဲတပြင်းပြီမှာအစာတွေခေါင်းပါတဲ့အထဲမှာသူ့အကိုတွေလည်းပါတယ်။သူ့အကိုတို့ကအစာဝယ်ဖို့ဆိုပြီးအကုဒုပြည်ကိုလာတယ်။အဲ့မှာယောသက်နဲ့ပြန်တွေ့တယ်။အဲ့ဒီအခါမှာနော်ယောသက်ကဘလို့ပြုစုလဲဆိုတော့ခါကြတော့သူ့ရဲ့အကိုတွေကိုငါ့ကိုရောင်းစားခဲ့တဲ့ကျုံအဖြစ်ရောင်းစားခဲ့တဲ့အကိုတွေယုံမာတဲ့အကိုတွေဆိုပြီးမပြောဘဲဘူးနော်။မပြောဘဲနဲ့ तू ကပါလဲအစာပြန်ပေးအစာတွေကိုထည့်ပေးလိုက်တယ်။စားနဲ့ရိတ်ခါတွေကိုထည့်ပေးပြီးတော့အဖေကိုလည်းခေါ်ပြီး तू ကပြုစုတယ်ပြည့်စုံတဲ့သားဖြစ်တယ်เนาะအဲ့တော့ဒီမှာပြောရမယ်ဆိုရင်ပြန်ပြီးဂလစားချေလို့ရတယ်ဟုတ်တယ်မလားဒါကိုကျုံအဖြစ်ရောင်းစားခဲ့တဲ့အကိုတွေဆိုပြီးတော့ဂလစားချေလို့ရတယ်ဒါမှမဟုတ်လို့ရှင်တော့မှအကိုတွေကိုမြင်တော့မသိချင်အောင်ဆောင်လို့ရတယ်
อารมณ์มันลบไปเนี่ยตัวพี่เขาไม่ได้อัตตาเนี่ยอัตเชนเนี่ยไอ้เอ็ดเวลตัวอัตตากางจีเข้าใจอะไรพี่เด็กก็ว่าอุจจาระขันจีลิสังหางามาส่วนเนี่ยตัวพ่อพี่ท่านตัวยาดูเนี่ยตีนู่ดีจันโอ้กูอีเอียตัวยังไล่มีตัวจังสี่มันยุ่งเหงาจังเนี่ยกูอันยังไม่ทว่าจังเนี่ยจังมูกับพี่อาจจะเคยดีลู่ทุอัตตกูสามมาสี่จังอ่ะตีนู่สี่มาจันโอ้กูสี่ลู่ตัวมูบีแต่ข้าราชการมาเราจะมาดูยงจีดูรีอัตตามาเทสติ้งส่วนลาดเด็ดจะมาดูว่ามะกางผิวท่าเรือรีกะจะมาดูเลทเทียวยาวลาดเด็ดไอ้ข้ามาจะมาดูรูตรงเปล่าเลยไอ้อะไรพี่ตีชินเนี่ยไอ้พี่จะมาดูแต่ข้าราชการมาเซ็นเตอร์ไอ้พี่เด็ดเนาะจะมาดูเลทเทียวยาวลาดข้ามาจะมาดูกะก็เลยทราบใจชิดละตู้ยงตัวรู้ว่ากูเปลี่ยนยงเด็ดละแต่มาพูดลุ้นเลยเนาะงั้นเรื่องเรามาที่วุ้นสูบีดูค่ะตู้พี่ท่าไรเด็ดตู้ดูข้ายาวดาวลิลูชูท่าเด็ดละอารมณ์โหเพนเนี่ยโยต้าการเราพารู้เลยส่วนตู้อกูเลยดูข้ายาวเด็ดข้ามาตู้ว่าตู้มาชีเลยอาซาอาเต้าดีอาเก้าองโซอายารีเนี่ยเนาะตู้กูเจมบีดูข้าจารอพิวสูบีพี่เด็ดไอ้ที่ไอ้ยาอาพี่เนี่ยตู้ว่าซาบีดูทีลุ่มยูเนาะซาบีดูพี่อาตะเคียนเนี่ยตัดเด็ดอาตัดดาพี่อาตะเคียนเนี่ยตัดเด็ดพี่เอามาชิมกูยืดหูเลยข้ามากระบะอุจจาริสังอาชิมาส่วนเนาะตู้พี่วีเลยตีนู่ดีจันโอ้กูอีเอียตู้สีลุ่ดดีมาหกพี่อาตะเคียนสีลุ่ดดอมุดดีจันโอ้กูพารอบีอีอาพาไอ้ยาไหนละกางนั่นรอโอ้ยาไหนละกางเอ็กูรูปีกูโอ้สู้ดอตะเคียนไอ้ยาไหนละกางขันท้าดอมุบีพี่อาตะเคียนมาตีไปพี่ดามาชิวสุราวูตู้ก็กางกางชีน่าเล่เลยพี่อาตะเคียนเนี่ยตู้พี่เอามาสวาเบสับบีอัตเชมูตัวตัวยืดเชเลยไอ้ที่ข้ามาเลยเอ็กูรูปีตะคูลงโอ้สู้ยาเลยคุยกับพี่อาตะเคียนกันตู้ยังเล่เทวอัตตาพี่เด้ดาก็ย่อได้ยังอัตตาพี่เด้เนาะสุราจิมาเอาส่งอันนี้เนี่ยจันเชตเชเนี่ยส่งตัดเชเนี่ยย่อมาขั้นจริงอ่ะขั้นเงี้ยสักคนไอ้ที่มาเนาะจิมาอังกฤษภาษา NLD ภาษาเนี่ยพัฒน์เนี่ยไอ้ที่หาปูบีว่าเชนลูพี่เด้เนาะ for the sin of this one manAdam caused death to rule over many, but even greater is God's wonderful grace and His gift of righteousness. For all who receive it will live in triumph over sin and death through this one man, Jesus Christ. No, so that you have heard, the church has heard about this. Tomorrow, no, today we are going to be there. So that today we are going to be there. Tomorrow, we are going to be there. Tomorrow, we are going to be there. We are going to be there. We are going to be อภิเษกค่ะตีจีไม่ผิดเลยแต่ไม่พยาธิคีเยซูคริสต์อาภิเนาะทูอภิเษกแต่ตายวิโอจีมาเลยพยาธิคีเยซูโรเนี่ยพยาธิคีเปรย์กางจีพยาธิคีเปรย์สู่เยซูผิดเลยเข้ามาเชิงโอจมารูกาลักขันยาชีลาผิดเลยเอลูลักขันยาชีเดลูได้ก็เลยอภิเษกเดียร์เนี่ยตีจีก็ลุ่มยาวไปโอลูกามาเลยสู้สัญญาตัวขึ้นโอยาชีมาผิดเลยอาเมดีลากาเนาะ man of revealing spiritual gift วิญญาณสู่เยซูมีอาเทียนชาพอทูตัวลาผิดเลยเออเนาะดีสู่เยซูเลยอะตะคูผิดเลย his gift of righteousness เนาะเผ่าแม่เชสู่เยซูโกจมารูตาล้วยตองขันยาอ๋อเผ่าแม่ตออัตตตาอาภิเมพระทิคินกจมารูโกก้องชิมิงลาริปี้နိုင်นาผิดเลยจมารูเยอัตตตากเผ่าแม่ติเผ่าแม่နိုင်ดละพระทิคินกจมารูโกตาบิตาล้วยรอก้องชิมิงลาริปี้ลุยาราผิดเลยก้องชิมิงลาขันซ้ายาเดอัตตตาก้องชิมิงลายาชีเดน้องอะดิเผ่าแม่เชเนနိုင်ငံတော်ကိုနိုင်ငံတော်เนี่ยเผ่าแม่เชကိုရှားခြင်းပေါ်မှာမူတည်တယ်ဆိုတာဖြစ်တယ်เนาะจีนจะเปลี่ยนပြောရမယ်ဆိုလို့ရှိရင်နိုင်ငံတော်နှစ်ဖြောင့်မတ်ခြင်းကိုနံပါတ်1ကနိုင်ငံတော်နှစ်ဖြောင့်မတ်ခြင်းကိုရှေးဥစွာရှာပါဖျားပြည့်စင်ပေးထားတဲ့အရာဖျားပြည့်စင်ပေးထားတဲ့ကောင်းကြီးမင်္ဂလာတွေအမြောက်များစွာရှိတယ်ကျမတို့အတွက်ကိုဒါပေမဲ့နိုင်ငံတော်နှစ်ဖြောင့်မတ်ခြင်းကိုရှေးဥစွာရှာဖို့ဖျားသခင်ကအလိုတော်ရှိတယ်အဲ့ဒီအခါမှာဖျားသခင်ကကောင်းကြီးပေးလို့ရတဲ့အတ္တတာဖြစ်တယ်เนาะနံပါတ်2ကကျတော့ဖြောင့်မတ်သောသူသည်ယုံကြည်ခြင်းအဖြစ်အသက်ရှင်ရမည်တဲ့အဲ့ဒါကဘာကိုပြောချင်စင်းလဲဆိုတော့လဝါကတိုင်မှာအသေးခံခဲ့တဲ့သခင်ယေရှုအားဖြင့်ကျမတို့ကထာဝရအသက်ကိုရတယ်ခရစ်တော်အားဖြင့်မဲ့ခသိန်းတော်အမှုကိုတတ်ဆန်းနိုင်တယ်ခရစ်တော်အားဖြင့်မဲ့ဖြောင့်မတ်တော်သူဖြစ်တယ်ဆိုတာကိုကျမတို့ကယုံကြည်လျက်အသက်ရှင်ရမှာဖြစ်တယ်နံပါတ်3ချက်ကကြတော့ဖြောင့်မတ်တော်သူအဖြစ်အသက်ရှင်နိုင်ရင်ဝိညာဉ်တော်ဖျားကိုကျမတို့ကများများဖိတ်ခေါ်ရမှာဖြစ်တယ်ဝိညာဉ်တော်ဖျားကိုကျမတို့အသက်တာမှာများများနေရပြီးတဲ့အခါမှာဖျားရဲ့အလေးအလာဖျားရဲ့အလိုတော်ကိုတာ၍နားလည်ပြီးတော့နော်ဝိညာဉ်တော်ဖျားကအချိန်နဲ့အချိန်ကျမတို့ကိုတတိပေးမယ်ကျမတို့မတတ်နိုင်တဲ့အရာတွေကိုမဆမှာဆိုတော့ကျမတို့အဆုံးသက်အနေနဲ့ဆူတောင်းကြရအောင်ကောင်းကင်ဘုံနာရှိရမှုတော့ကျွန်တော်တို့ဖာဖာဗျာသခင်နှုတ်ကပတ်တော်အတွက်ယေရှုတင်နေနှုတ်ပတ်တော်ကိုနားလဲစေတဲ့အတွက်ယေရှုတင်နေဖြောင့်မတ်ခြင်းကိုနားလဲစေတဲ့အတွက်ဖရာသခင်ကိုယေရှုတင်ပါတယ်ဖြောင့်မတ်ခြင်းကိုတမီးတို့အပေါ်မှာရရှိဖို့ဖရာဖြောင့်မတ်ခြင်းနဲ့တမီးတို့အသက်ရှင်နိုင်ဖို့အတွက်ဝိညာဉ်တော်ဖရာကိုကျမတို့တာ၍ဖိတ်ခေါ်ပါတယ်ကိုရောကိုရောပြန်မလာနိုင်ပြန်မလာခင်ထိထိုင်အောင်နော်တမီးတို့ဝိညာဉ်တော်ကိုဖိတ်ခေါ်လျက်တမီးတို့ရဲ့အတ္တာမှာဖြောင့်မတ်ခြင်းဝိလုံကိုဝစ်စင်လျက်ဖြောင့်မတ်သောအတ္တာနဲ့ဘုရားသခင်အလိုရှိသောအတ္တာနဲ့အသက်ရှင်နိုင်ပါမည်အကြောင်းအတ္တာများကိုစက္ကအနံတဲ့အခါမှာတပါးတည်းသောယေရှုနာမကိုအမိပြုလျက်ဆုတောင်းအစက္ကအနံပါတယ်ဖာအာမင် God bless you all